ဒီနေ့တော့မရုပ်သေးမစားပဲမနေနိုင်တာမလို့ဒီလိုမျိုးလည်းတော့ဖြစ်ပါတယ်မရုပ်သေးကိုစီနဲ့အကြိုက်ထိန်းပြီးမှထားပြီးမှအကြိုက်တဲ့ချိန်မှာစားလို့ရအောင်လိုအပ်တဲ့လိုရင်းလိုသလိုသုံးလို့ရအောင်လုပ်တာပါနော်ဒါကခွဲချမ်းခွဲချမ်းသုံးထားပါတယ်မရုပ်သေးအမှုသုံးရင်လည်းရပါတယ်နော်ဒါကျွန်မရည်နွေးလေးအနည်းငယ်လေးထည့်ထားပါတယ်အများကြီးတော့မဟုတ်ဘူးအများသလိုတော့ပေါ်ပါဆိုကျွန်မသုံးတဲ့ငရုပ်ပေးအများကြီးပြီအများကြီးလုပ်ထားရခဏခဏမလုပ်နိုင်တော့ဘူးလို့ဒီထဲမှာကျွန်မကကျက်သွန်းနေသုံးထားရနော်ကျက်သွန်းနေရင်ကျက်သွန်းဖြူရင်ဂျင်းရင်ပင်ဆယ်လရီရကိုဒီမှာစီစီထဲမှာကြော်ဖို့အတွက်ဖြစ်ပါတယ်ပြီးရင်အချောက်အနေနဲ့ကတစ်ချကူခောက်ရဲ့ black cinnamon globe ရဲ့ပြီးရင်ဒါအလင်းရင်ပွင့်နော်ဒါက star anise ပြီးရင်ဒီဟာကစီချွန်ပေပါနော်ဒါကဘေးလိပ်ဒီဟာတွေကအနံ့မွေ့ယုံမဟုတ်ဘူးခန္ဓာကိုယ်ထဲမှာဒီအပူတွေကိုငင်းဖို့အတွက်ငရုပ်သေးစားတဲ့ချိန်မှာအရင်ပူလို့လေဒီဟာလေးကိုငင်းစေဖို့အတွက်ထည့်ထားရလဲပါတယ်နော်မွေ့ယုံတယ်လည်းမဟုတ်ဘူးပြီးရင်ခွဲချမ်းထဲမှာမီးပဲထောင်းထားတဲ့ဟာရေပြီးရင်စားရေနှမ်းရေပြီးရင်ကျက်သားမှုရေကျွန်မထည့်ထားတယ်ကိုယ်သုံးတဲ့ခွဲချမ်းရဲ့ပမာဏနဲ့ထည့်ရနော်ပြီးစီပြင်စင်မဲပြီးရင်ခုနအဆူလေးတွေကိုအရင်ကြောမဲအမဲဆိုကျွတ်သွန်ဖြူကရိုက်ရမှာကျမမရိုက်လို့နည်းနည်းလေးပြန်စူးစူးနဲ့ပြန်ပြီးမှပြေးခိုင်းတယ်ဒီချိန်မှာဒီခွဲချမ်းတွေကိုပိုထဲမဲ့ဘိုးထဲမှာပြင်ဆင်နေနော်ပြည့်ပြည့်မထားရအောင်ပြီးရင်ဒီမှာအလိုလေးနဲ့ကျွတ်သွန်ဖြူလေးကိုပြန်ပြီးမှပြေးခိုင်းတယ်ပြီးရင်ဒီကျွတ်သွန်ဖြူတွေကလည်းအဆူတွေကိုလည်းနည်းနည်းခြောက်လာပြီးဆိုရင်ဒီချိန်ဆိုအကုန်လုံးဆဲတယ်ပြီးရင်ခြောက်စုအခြောက်တွေကိုကြောတယ်ခြောက်တွေလည်းဟိုမှာကျွတ်လာပြီးအရောင်တွေညှို့လာပြီဆိုရင်အကုန်လုံးဆဲတယ်ပြီးရင်စီနဲ့ခုနပြင်ဆင်ထားတဲ့ဟာတွေမှာစီပူပူလေးကိုလောင်းထည့်တာမှာစီနဲ့ဒီလိုမျိုးဖြစ်လို့ဆာကြီးမထည့်ဖို့ဆိုတော့တူးတက်ကဲဒီလိုမျိုးဖြစ်ပါတယ်အဆုံးထိကြည့်ပြီးတဲ့အားလုံးကျေးဇူးတင်တယ်နော်ဘိုင်ဘိုင်နော် God bless you